အားလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော် Samsung Galaxy S24 Ultra ကိုကျွန်တော် unboxing လုပ်မှာဖြစ်ပါတယ်အဲ့တော့စပြီးတော့ဖောက်လိုက်ရအောင်ရောင်ကတော့ titanium black ပေါ့နော် black ဆိုတော့ titanium မှာ black ဆိုတော့ကျွန်တော်ဒီဥစ္စာတော့အဖြစ်မှမမြင်ဘူးသေးဘူးဝေါဘူးထဲမှာကတော့ကျွန်တော်တို့အားသွင်းကြိုးပါမယ်type C to C အားသွင်းကြိုးပါမယ်ဒါတော့ထုံးစံတိုင်းစာရွက်တွေပါမယ်ပေါ့နော်ပြီးသွားရင်ဒါလေးကတော့ဖုန်းတွေပါတော်လေးလှတယ်ကျွန်တော်တော့ဘာမှမပါအောင်pre order မှာလို့ရှိရင်တော့သူတို့ဒီ adapter တွေပါတော့လက်ဆောင်ပေးမှာပေါ့နော်ဆိုတော့ဖွင့်ကြည့်လိုက်အောင်ဝေါအဓိကတော့ဒီမှာတော့ unboxing ဆိုတော့ကျွန်တော်ဒီဖုန်းရဲ့ဒီအရာကိုသိချပြောမှာဆိုတော့ titanium black ကတော်တော်လေးကိုလာတယ်ဟိုနေ့ကကျွန်တော် first impression လောက်တာတော့ဒီ gray ပေါ့နော် titanium gray တရား titanium black ဆိုတော့ black ကလည်းနည်းပို့ပြီးတော့အထာကျသလိုပဲဒီပန်ကလည်းလုံးဝဒီ titanium black ရဲ့အရာနဲ့တူတူပဲပေါ့နော်ဆိုတော့ဒါတော့ဒီ Samsung Galaxy S24 ရဲ့unboxing ဖြစ်ပါတယ်ဆိုတော့ဘာမှတော့ review ပြောစရာမရှိဘူးဒီ video တော့ကျွန်တော်နောက်မှထပ်ပြောလာအောင်မယ်